나나놀라뭐지Good morning, ba. Wait. So, a cool di habilia of Yupan Kuma, Lonia, Nayet, Toya Miam Navy, she did it. Only three time, if you buy a maga, people walk out long, lovely. But young war at him about, Palausa sa wala is ra, Toka out at Senti Machine, or if you walk out them alone, Dodo Nyale, a gua, Lua Yan Tans Pipido.အဲ့တော့အမြဲတမ်းကြောတွေတင်းနေတာစကြောတက်တာအစစရအစမပြေဘူးအစမပြေဆိုလူအရန်အကြောတင်းတာကြောင့်အဲ့ဒီအမြဲတမ်းဖြူပါအမတရားဖြစ်တဲ့အဲမဘုတ်ကပေါ့နော်သူကအဲ့လိုမျိုးဖြူပါကအိမ်မှာပဲ YouTube video လေးတွေကြည့်ပြီးသူများတွေဆိုဝါကောက်လုပ်တယ်ဆိုတော့နေက YouTube ကြည့်ပြီးယူကလေးပါလေးလုပ်ကြည့်ပါလားဆိုတော့ဖြူပါအခုလုပ်နေတာ၃ရက်မြောက်မြင့်နေ့ဖြစ်ပါတယ်အားလုံးပဲတွေ့တဲ့အချိန်ပဲအကြောကတော့တင်းမြဲတင်းဆဲဖြစ်ပါတယ်အဲ့ဒါမှစူးစမ်းပြီးလုပ်နေတယ် update ကဖြူပါမျက်နှာ breakout တွေကနည်းနည်းတက်တာတယ်မင်းနဲ့မဟုတ်တော့တက်တာရဲ့ဟုတ်ဟိုတွေ့တဲ့အတိုင်းပဲအမ်ခဏနေလို့ရှင်တော့ပြပသိထရီတို့လို့ဆံပြပအေးရအေးရခင်းလဲမယ်ဝင်းနေနေချော်ဖို့ရှိတယ်အဓိကတော့ဟိုဟိုအဝိချော်ဇက်နဲ့ချော်ရမယ့်ဟာတွေဆိုတော့တိတ်တော့မပင်မန်းဘူးလို့ရှင်တော့ဖြူပါကို check box မှာပို့ထားတဲ့မိကွန်းလေးရှိအားလုံးလည်းတည်ပြီးသားဖြူပါကို check box မှာတော်တော်များများမိထားတဲ့မိကွန်းလေးတစ်ချက်ဖြည့်ပေးမယ်ပြီးတော့ Instagram မှာလည်းခုနောက်ပိုင်းမိကွန်းလေးတွေလာမိကြဆိုတော့အားလုံးပဲမသိမှဆိုလို့ဖြူပါကို Instagram မှာလည်း follow လုပ်လို့ရပါတယ်ခုနောက်တွေ့တဲ့အတိုင်းပဲဖြူပါအိမ်မှာဒီယောဂမတ်ကိုခင်းလိုက်ပြီဆိုလို့ရှိရင်ဖြူပါကြောင်အရှမ်းကြိုက်တာဖြူပါအနီးကပ်ပြယောဂမတ်ရဲ့ဘလောက်ထိဆိုးရွားပေါင်းရနေပုံပဲဆိုတော့ဒီယောဂမတ်ကိုတွေ့လာတွေ့လာဒီမှာတွေ့လာဒီမှာအဲဒီမှာတွေ့လာမနှက်တိုင်းကတော့သူနဲ့ပဲရန်ဖြစ်ရပါတယ်တိတဲ့အတိုင်းပဲရှင်နေကတော့မကောင်းI am powerful. I am loved. ဖြူပါရဲ့အိမ်ရံလေးရသေးသေးလေးဆိုတော့ပြီးတော့ဖြူပါကခေါင်းအုံးကိုပုံမှန်အဖြစ်နှစ်ခုထားတယ်ဘာလို့လဲဆိုတော့ခေါင်းအုံးဒီထက်ပိုပြီးများအောင်ထားလို့ရတဲ့ထားရင်ထားအောင်မှာဆိုတော့ဖြူပါခေါင်းကိုကြိုက်တယ်ဖက်လုံးအလောက်ထိမကြိုက်ဘူးဆိုတော့
อ่ะอธิกาพี่เอ๋ก็จะเปียวจินารบาเลยสรอกพี่ว่าดีโพสิกพิลโลตรงเนี่ยป่ะเนาะบาบลูเลยสรอกพี่ว่าตีอ่ะตะเราดีซิพิลโลเคสตรงละရှင်พี่ว่าโหญ่หน้าบอมาดีโหลမျိုးห่าเลยจ้ะตะคาจังโกยชวยดิจีดิโตสုတ်ทาพี่รอญาบะปูราโหบาหมုတ်ตะคองก็ณีพี่รอวะฉันถั่วตาริยะผิดตัดเดだจ้ะรออะลองที่ไม่สုတ်ได้อะเพียงอ้ายอีโหละจ้างตัดหมู่ไม่ရှိอูดิญาเอ้โหลเบดะซองพี่ว่าสุเบดะซองเอ้ตัดได้สุผิดตัวจ้ะตะไหนตะเราบะโหลเบ้โกอ่ะปะละเอ้เบดะซองเปียนๆผิดตัวได้หลูสรอกญาสุโหลရှင်อะโหลမျိုးบะโหลคอมเลဒီညနာလေးလို့တွန့်နာတွေဘာတွေကအစာတော့တက်တာတယ်နောက်တစ်ခုကောင်းတာကသမင်ကျွတ်တာတက်တာတယ်လုံးလုံးစိတ်ပဲရေချိုးလာအောင်မယ်ဘာလို့ဆိုရေချိုးဖို့ချိန်လဲတန်ပြီတန်ရှင်းလဲလုပ်ပြီးသွားရေဆိုတော့ตะมุ้ยตะบอกตะมุ้ยปอกได้ตะมุ้ยเราไม่ปอกป่ะมามีอ่ะตะมุ้ยเข้าได้นะกูละปอกได้มั้ยตะมุ้ยป่ะอ่ะยิ้ดเลยยิ้ดเลยยิ้ดยิ้ดตากว่าเนเนปูปูตันนะอ่ะล่ะมาป่ะเออยิ้ดตาจ้ะปูปูตันมะนิญญาไอ้ไลฟ์ซีมาပြောซะโหลป่ะสัตว์ละสัตว์เลยยิ้ดพี่รออพอยีกงกวาดไปเอากะอมุ้ยทับปอกละได้คามาบ่ยีกว่าเปลี่ยนๆลาได้เฉยๆมาปอกอ๋อเออโอเคเอากูอ่ะอะไรอุษาโหแม่โอเคใช่มั้ยไอ้ยังปอกใช้มั้ยเนี่ยไม่รู้สิเนี่ยตะโกนลงมามั้ยไอ้คนปอกได้หาอ่ะลูกกูโดนนี่ป่ะเนี่ยลงมาติวไอ้อุษากากูอ่ะบาเลย what's แล้วไม่รู้ชิง what's ลงไอ้ซาวยังปูว่ะเลยนามคันนายไอ้อุษาก็ไปไหนนะเอ้ยเลยซ้ําขวัญแล้วนามาเลยนี่สนใจนี่ขวัญไปบ่าล่ะนี่ขวัญกันนี่ไปย้ายพี่เลยมั้ยโมจิกันนะอยู่แท้ๆก็ดีมั้ยมาเลยแห่ไม่สมญาติเราซวยละนี่นี่กูบอกว่าน้องญาติซวยละอะพี่อามินะเรามาทํามาครับโหลเอ๊ะตะเบเนโอมันเตเวนะเวโอมานะตะเวอะเวนะมาเถอะตัวไปตัวไปดีเลยไปด้วยดิไปที่เวลาตาอมีอาตันนี่ได้สระตะมวยโนตะเมียแท้ๆว่าบะแลฮะโหมดเดอะอะงาหัวอะกูอะริโหซะเวเวมายาระเมอินสตาแกรมมาเลเซอร์ฮาตูรุดิอะกูตะบาเวบ่อะริอุษาเลยอ่ะ IPA ฮาอซอยเดียแลเวจินเนี่ยสึกกะมะดีเฉยมาจ้ะเราสายแลตั้วพี่แล้วลงโดมียาอูบาญาสรอกเอ็มมาเวเอ็มมาเอ็มมาเวลุชัดไลท์ออกมาดิเปียวไอ้อมวยสักกะตัวจ้ายเนี่ยบ่ห่มเลยอะกองลงโดยาOh, oh, oh.
ได้ลูกยาได้ตลอดญาณไม่อยากลูกอ่ะเนาะพออะคือเมคอัพเลยพี่ต้องจะไลฟ์โหลดไว้พี่ว่าเนี่ยพี่ว่าญาติเนี่ยเอากับโลโลเซ่อ่ะ LED ขนาดกูอธิบายพี่ว่าจะใช้มวยป่ะเนาะสรเอาอัมเปให้ด้วยเยอะกูดีขโมยเมียปยัตนาด้วยกูพี่ว่าก็ดีชอบเป็นทรัชเชนแล้วก็สรตะเกียบากูน่ะเราอ่ะย่อพี่กระเดะอ่ะกูเมคอัพเลยเล่นเนาะออนไลน์ประมาณพี่ว่าก็เลยตลอดเมียๆก็ดีเวิร์คลงได้เกษตรเลยแล้วแต่มีว่าจะเราพี่ว่าก็อะไรเมียขโมยเมียดีกาลอ่ะด้วยมาป่ะเนาะบาไม่สรหลุนได้อเปไม่ตั้วไหนอ่ะอเปไม่ตั้วไหนเนาะไอ้มามาเนี่ยเปีย works load ดาวพี่ป้ากูโหลดดาวตะบอไม่จ๋าเลยสอพี่ป้ากูไหนไม่โหลดกูพี่ป้าตะเงินจินตะหยอกก็ตัวเอาตัวโหลดเลยอ่าจายยอพี่ไอ้ขาจ๋าเราบิกินี่ area ตัว works เนี่ยฉายสอ sugar works ไปเปีย works ไปเปียพี่ป้าก็อำนาจได้เปียรู้สิ works in โหลดดาวอะช้าจောက်เลยงะเย็บี้ตัวมาเราอะเราไม่จ๋า works in โหลดดาวกูจောက်ได้แท้มาพี่ป้าป่ะปอนสอพี่ป้าซินซ่าอะไรโหล works in โหลดแม้อสา works in โหลดรู้สิตู้เย็ดดีมาจ้วนจินแล้วชินตะคู่อ่ะบาผิดเลยสรเอาดิจ้ายตาตายีสรยันนุญญะเนี่ยกว่ายันนุญญะเนี่ยปองจ้าตาตายีจ้ายตาตายีเนี่ยยันนุญญะเนี่ยด้วยจ้าเออโกบอกไอ้มาอะห่าမျိုးลุกพูดจ้ะเลยยันจောက်เลยอะรอไอ้มาลุกลุยามั้ยหาสรุษินล้อๆเซตีดาอะรอ IPL laser treatment ดิสักกะเลดิเวราเวก้าวเนี่ยบาเพราะสรผิวบ้าก็อิงกระเดะอ่ะโหอ่ะแมคคริสเลยแมคคริสตีน่าเย blood ดิจี้เลยเพราะสรแมคคริสก็ผิวบ้าเลยยันฉิดเลยสรตู้เนี่ย vlog เลยจริงๆอ่ะอิงกระเดะอ่ะตู้ hollow ကို review ပေးထားလဲတွေ့ရပြီးတော့လောလောဆယ်ကကိုက Facebook သိမ့်မတုံးတော်တော်ညာလဲ Instagram မှာတခါလေကြာဟိုကြည့်တကြီးဆိုတော့မမျက်နှိုးနဲ့ hollow ရဲ့ကြော်ညာလေးတွေကလည်းတက်တက်လာတာဖြစ်ပါသတိထားမိရယ်ဆိုတော့ဖြစ်ပါစဉ်းစားတာသူတို့ဟာလေးကိုတစ်ချက်သွားပြီးတော့ကြည့်မလားလို့ပြီးတော့ IPL laser treatment အကြောင်းလဲသိကျင်တာလဲပါတယ်အတူတူကိုရဲခောက်ကြမယ်ပေါ့နော်ဒီကတော့ hollow ကခဏလေး Instagram ကနေသွားမှာတဲ့သူတို့ရဲ့holomyanmar.com ဆိုရှိတယ်ခဏလေးအဲ့ဒီကနေဝင်လိုက်မယ်ဒီမှာရောက်ပြီအလုံးကြည့်လို့ရအောင်လို့ဖြစ်ပါ screen record လေးထည့်ပေးထားမယ်နော်ဆက်လောက်ကြည့်အောင်တို့ရေဟောစီအဲ့ဒါမဝယ်ခင်အိမ်မှာသုံးတဲ့တို့ရဲ့ဘာလို့သုံးရလဲဘလို့သုံးရလဲဘလို့အလုပ်လုပ်တာလဲဆိုတာသိချင်တယ်မဟုတ်ဖြူပအစိုးရကတော့လေ့လာထားတဲ့ဟာတော့ရှိတယ်ဘာလဲဆိုလို့ရှိရင်တို့ IPL ဒီIPS ရာက intense pulse light therapy လာလို့ခေါ်ရယ် light ပေါ့เนาะအဲ့တော့အရန်ပြင်းတဲ့အဲ့အလင်းရောင်လေးကနေပြီးတော့အသားထဲကို penetrate လုပ်ပြီးတော့သူကအဲ့အထဲထဲမှာဖြစ်ပါရဲ့ဒီအမွှေးညင်းပေါက်တဲ့ဟာလေးတွေကိုသူရဲ့ cells တွေကိုအဓိကတော့မွှေးညင်းပေါက်တာကိုနှေးစေတယ်အမွှေးပေါက်တာကိုနှေးစေတယ်အမွှေးညင်းတွေကိုတတ်ပေးတယ်ဆိုတော့ဒီမှာ video ရှိတယ်တို့တွေတူတူကြည့်ကြမယ်ဆိုပြပါအဲ့ဒါကိုတော့တေချာထပ်ပြီးလေ့လာပြီးမှပဲနောက်မှကျွေးနေဒါမှမဟုတ်လည်းမေးချင်လို့ရှိရင်ပြပါကောမမမှတ်ခဲ့ပြပါပြပါကိုရိုင်းကတော့ပြပါတော့လူဘိန်းကြီးနဲ့ပြောရလို့ရှိရင်တော့သူကမွှေးအဲ့ဒီအမွှေးတွေကိုပြပါတော့အဲ့အရန်ပြင်းတဲ့ပုံစံနဲ့ခပ်ပြင်းပြင်းလင်းလေးနဲ့ပြောအသားတွေကို penetrate ဖက်လုပ်လိုက်ပြီးလို့ရှိရင်အမွှေးတွေကိုနည်းနည်းအားနည်းသွားအောင်လုပ်တယ်ပြီးရင်မြ мян ထွက်မလာအောင်တားပေးတယ်ပြီးတော့သူကလေပြပါတည်ရတဲ့ review တွေအရာတငယ်ချင်းတွေအများပြောတဲ့ပုံစံအရာဆိုရင်သူကဘယ်လိုလဲဆိုတော့6ချိန်လုံး6ချိန်တော့မဟုတ်10ချိန်ကနေပြီးတော့အဲ့လိုမျိုးတော်တော်တိတာလို့ပြောတယ်6ချိန်လောက်လုံးရုံတိတာတော်တပတ်တစ်ခါပဲလုံးရုံပဲကွာတိလာအဲ့တော့ပုံမှန်အပြင်ပြောလို့ဆိုင်မှာသွားလုပ်မယ်ဆိုလို့ရှိရင်ဒီကာလမှာကိုဗစ်ကြောင့်ဘယ်သူမှပြန်လည်းမသွားရဲဘူးဆိုင်ရဆရာဝန်ကိုထိခိုင်းတာလည်းမထိခိုင်းရဲဘူးရေတော်တော်ကြောက်ကြတယ်နောက်တစ်မျိုးကကျတော့ဈေးအရန်များတယ်စဉ်းစားကြည့်ကွာဆိုင်မှာဘယ်ဈေးရန်တက်တာတဲ့ laser ဒီ hair removal treatment ဆိုပဲထားပါအောင်အကုန်လုံးကသူတို့က package နဲ့ရောင်းတာဘယ်သူမှတစ်ခါလုံးရင်တစ်ခါပြောင်းသွားတဲ့ဟာမရှိဘူးဆိုတော့အသက်ရှင်နေသေးတော့သူ့ဆဲဆရာအစ်စ်ထွက်လို့ရှိရင်ထပ်တက်ကတော့ပြန်လောက်ရမှာပဲအဲ့ဒါမျိုးကြတော့ဘယ်လိုပြောမလဲမကိုက်ဘူးပေါ့လေမကိုက်တော့ဒီ IPL laser treatment at home laser treatment နေကြတော့ဒီ handset လေးတွေကအရင်အဆင်ပြေမယ်လို့ပြောပါတော့ထင်တယ်မှန်ဆိုလို့ရှိရင် Hollow website မှာဖော်ပြထားတာဆိုလို့ရှိရင်သူတို့ကအာ6ပတ်ကနေ12ပတ်အတွင်းတိတိတသားနဲ့အမွေးတွေမရှိတော့လောက်အောင်ကောင်းတယ်ပေါ့နော်သူတို့ review ကပြလို့ရှိရင်နာကျင်မှုမရှိဘူးဘာလို့ဆိုပြောပါမှန်တယ်ပြနာမရဲကြောက်တယ်ကျိုင်းဝင်းထုတ်တာမှပဲအမှန်တမ်းပြောရင်တော့ဆိုအရန်နာတယ်ပြီးရင်ဖြူပါအဲ့ဒီကုနာကညီမလေးနှုတ်ပေးတော့မေးသူပြောသလိုပေါ့ဖြူပါလိုမျိုး ingrown hair တွေပေါက်တတ်တယ် ingrown hair ကဒီချွေး
ဒီဂျိုင်းမှာအတီးအတီးလေးတွေဖြစ်တယ်ဆိုလို့ရှင်သိကြတယ်အောက်မှာအင်ဂရုံးဟဲတွေဖြစ်တာဆိုတော့အဲ့ဒါမျိုးတွေလည်းဖြစ်တတ်တယ်ဆိုတော့ပြောပါစိတ်ဖြစ်ခြင်းနဲ့ကွာသူတကိုယ်လုံးကြိုက်တဲ့နေရာသုံးလို့ရတယ်အဓိကမျက်နှာမှာလည်းသုံးလို့ရတယ် Ampix B ပြောပါတော့အဓိကဂျိုင်းရယ်ပြီးတော့ bikini area ပဲလို့ရှင်တာပြောပါတော့တော်တော်များများတော့ပြောရတာလက်မွေးလေးတွေလို့ခြေမွေးလေးတွေလို့ပြောပါအရန်အလောက်ထိဟိုထူပြီးတော့အရန်ထင်းတဲ့အထဲမှာပါဘူးတော်တော်ညာလဲအပြင်မှာကြည့်မယ်ဆိုရင်တော့မြင်ရတယ်ပြီးတော့ဟိုအလောက်ထိပေါ့နော်အလောက်ထိပြောပါခြေမွေးလက်မွေးကိုစိုက်ကိုမရှိဘူးပြောပါစိုက်ကိုရှိရပြောပါဂျိုင်းပဲမိကလေးတွေရဲ့အတွက်ကအလို confident ကြစေတာခြေမွေးလက်မွေးရှိတာ sorryချင်မွေးလက်မွေးရှည်တာတမ်းမိကလေးတွေကြတော့အဲ့လိုမျိုးဂျိုင်းသားသားရေမဲတာသားအမွေးရှည်တာနောက်တစ်မျိုးကကြတော့ဂျိုင်းအသီးလေးတွေထတာဖြစ်ပါတော့မိကလေးတွေတော့ကလုံးဝ turn off ပဲလုံးဝမမိုက်ဘူးပေါ့နော်ဒါကတော့ထားပါတော့okay သူတို့က warranty ရှိတယ်ဘာဖြစ်ဆိုအဲ့ဥစ္စာအရေးကြီးတယ်နော် warranty အရေးကြီးတယ်နော်ဆိုတော့ warranty ကဘယ်လိုလဲဆိုတော့6လ warranty ပေးထားပါတယ်တဲ့6လ warranty ပြီးတဲ့အခါကျတော့သူတို့ကအကယ်၍ပေါ့နော်ကိုဝယ်ပြီးတဲ့အခါမှာafter sale service တွေလည်းရှိတယ် warranty က6လနောက်တစ်ခုကကြတော့ payment method ကကြပြောတော့ key pay နဲ့လည်းပေးလို့ရတယ်အဓိကဒီမှာဆိုလို့ရှိရင်ကမ္ဘောဇာတို့မြန်မာပြည်ကွာတွေအကုန်လုံးနဲ့ပေးလို့ရတယ်ပြီးရခါကြတော့တနိုင်ငံလုံးကြိုက်တဲ့နေရာအကုန်လုံး delivery free နဲ့ပို့ပေးမှာဖြစ်ပါတယ်တဲ့တစ်ရက်ကနေ3ရက်အတွင်းပို့ပေးပါတယ်တဲ့မစိုးပါဘူးဟိုသူတို့ website မှာတော့ information တွေအစုံပဲပြောပါ website link လေးထည့်ထားပေးမယ်ဒီ blog ထဲမှာပြောပါလို့ပဲခုနဒီ holiday လေး try ခြင်းနဲ့ဆိုလို့ရှိရင်အာပြောပါပြောချင်လဲဆိုတော့အဲ့ website ကိုပြောပါလို့ပဲအတူတူအရင်ဆုံးဝင်ဖတ်ကြည့်ပါသူဒီထဲမှာဆိုလို့ရှိရင်တိထားတဲ့အကြောင်းအရာတွေအကောင်းဆုံးရှင်းပြထားတယ်ပြောပါရတယ်ရှင်းပြနေအကောင်းဆုံးအင်္ဂလိပ်တော့မှာဆိုလို့ပြောနောက်မှပဲဟိုပစ္စည်းဝယ်ပြစ်လို့ရှိရင်ပါရောက်လာပြီဆိုလို့ရှိရင်အဲ့ကြမှာ try ရဲ့နဲ့ပြပါဆက်ပြီးရှင်းပြမယ်လောလောဆယ်ကပြောပါအရန်ကိုကြိုက်နေဘာလို့ကြိုက်လဲသိလားသူတို့ရဲ့ဒီအနက်ရောင်လေးအရန်လှတယ်ဟောတွေ့လားပုံမှန်အဖြစ်အဲ့ဒီ IPL laser treatment ဟိုကလေးတွေအဖြူရောင်တွေပဲများတယ်အဲ့အနက်လေးရမစိုးကျမအနက်ကြိုက်တယ်လေအောက်မှာသူများတွေဝယ်ထားတဲ့ testimony ပြပါတော့ပြပြ review လေးတွေတွေ့ရတယ် review တွေလည်းအများကြီးပဲဒါအပြင်လူတွေနော် influencer တွေ review ထားတာမဟုတ်တကယ်အပြင်ကတုံတဲ့သူတွေ review ထားတာပြပါသဘောကျတယ်အဓိကမိကလေးတွေတုံတာများတယ်တော့ okay သူတို့မှာ refund နဲ့ return policy ရှိတယ်ပြပါ try ကြည့်လိုက်မယ်ပြဆိုပြပါအရန်လိုချင်တယ်ကွာ invest လဲလုံးလိုက်တဲ့နယ်လို့ထင်တယ်အဲ့တော့ပြပါသူတို့ website ကနေပြီးတော့အဲ့ပြပါဝယ်ချလိုက်တော့ပဲအဲ့တူတူနေုံဖြူပါနေုံတခါရဲ့ screen record လေးလုပ်ပြထားမယ်အတူကတုံးငါဘာကိုဖြူပါတွေးလိုက်လဲဆိုတော့အောက်ဆုံးဆင်းလိုက်သူအဓိကပြီးတော့ဒူးစံတုံးစီရှိရဲကွာအဓိကပြောတော့ဒီလိုမျိုး IPL laser treatment ကိုရဲ့ဂျိုင်းကိုလုပ်ပြီးဆိုလို့ရှိရင်အဓိကဂျိုင်းနေမဟုတ်ပေါ့အသားပေါ့နော်သူကလက်ခြေလက်တွေအရေပြားကိုနည်းနည်း moisturize ကတော့အနည်းငယ်လောက်တာမျိုးပါ follower တွေတော်တော်များများတော့သိပြီးသားပါ IPL laser treatment လုပ်ပြီးဆိုလို့ရှိရင်အဲ့ဒီနားကအသားကိုလုံးဝကွာလို့အသား whitening product သို့မဟုတ်အဲ့လိုမျိုး scrub သို့မဟုတ်hello အနှံ့နေ fragrance ပါတာမျိုး alcohol ပါတာမျိုးအဲ့လိုမျိုး moisturizer လောကမသုံးဘူး pure စိတ်ချရတဲ့ moisturizer မျိုးပေါ့အဲ့တော့တခါကျရင်ကိုယ်သုံးတဲ့ body lotion မျိုးတွေကတခါကျအနှံ့လို့ perfume body lotion တွေပါတယ်ဆိုအနှံ့နေတဲ့အခြားဖြူအောင်လုပ်တဲ့ဟာတွေပါတတ်တယ်ကွာအဲ့တော့ alcohol တွေလည်းပါနိုင်တယ်အဲ့ဒါကိုဒီမှာ holler page မှာသူ share ထားပေးတာတော့အောက်ဆုံးမှာ the ordinary ရဲ့ moisturizing factor plus hyaluronic acidအဲ့ဒီဟာလေးရတဲ့သုံးဖို့သူတို့ recommend လုပ်ပါတယ်လို့ရေးထားအဲ့ဒါဖြစ်ပါလေတခါတည်းပါပြောဟာ ordinary လည်းဖြစ်တော့ကိုယ်လည်းလိုချင်နေရဆိုတော့တခါတည်းဝယ်လိုက်တော့မယ် buy it now buy it now တိတော့သူက shipping fees ထပ်မယူတော့ delivery free နဲ့ဆိုတော့ email ထည့်မယ်နောက်တစ်ခုက shipping address ပေါ့နော် okayokay okay အဲ့တော့ပြပါပြပါတော့ online shop တော့ online shopping တော့လုပ်ပြီးသွားပြီအဲ့တော့ now ဒီနေ့ဟိုစရောက်လာတော့မှပဲပစ္စည်းရောက်လာတော့မှပဲအားလုံး update အဲ့ဒါကြတော့အတူတူ unboxing လုပ်ပြီးတော့ကြည့်ကြမယ်နော်ဘာပဲပြော online ကနေပြီးတော့ holiday မှာပြီးသွားဆိုတော့တို့ confirm နေပါလေလုပ်လို့ပြပါဖုန်းနေပါလေဆက်ရလဲပြပါနောက်မှပဲတခြားအကုန်လုံး mail လိုက်တော့မယ်လောလောဆယ်တော့ပြပါဝယ်လိုက်ပြီ moisturizer ရယ် holiday ရယ်ရောက်လာလို့ကတော့ငါလုပ်ပြီးပဲငါလှပြီးပဲတေးကြတော့ပြပါတော့ဒီဒီ2020မှာတော့တခါကျရင်ကိုကကို control လုပ်ပြီးတော့လေနေနေတာဒါပေမဲ့ဒီ2021မှာမရတော့ဖြိုးဖောက်အောင် level up ဖြစ်ဖို့လိုတယ် okay ဘာဖြစ်လို့ဖြိုးဖောက်ကိုပါကိုဂယူဆိုင်မယ်ကိုကကိုလှအောင်လုပ်ရမယ်ကိုပါကို level up ဖြစ်အောင်လုပ်ရမယ်ကွာ okay ဖြိုးဖောက်နဲ့တူတူဒီ blog ကိုကြည့်နေတဲ့လူတွေလည်းလိုအပ်တယ်ထင်လို့ရှင် design လုပ်ကြည့်ဒါမှမဟုတ်လေဖြိုးဖောက်နောက်မှ review လုပ်ပေးမယ်ဘာဖြစ်လို့invest လုပ်ဖို့တော့လိုတယ်အဓိကတော့ဖြိုးဖောက်ရဲ့ဒီ blog ကိုကြည့်နေတဲ့ပရိသတ်တွေအာဒီ product လေးနဲ့ပတ်သက်ပြီးမေးချင်တာမျိုးရှိရင်တော့ပြပါမေးပါ holiday လေးအိမ်ကိုရောက်တဲ့နေ့ကျမှပဲတခြား unboxing လုပ်ပြရမယ်လောလောဆယ်တော့ဒီနေ့တော့ကျမခဏနေလို့ရှိရင်ဘာမှလုပ်ချင်မရှိလဲအားလုံးတည်ရမလားပါလဲအိမ်ဖို့ချိန်ရောက်ပြီနော်ဟဲ့ဟုတ်
ฮ้ยตูดีเชิงโซนูบีตูอะกองชาบีตัวตนนี้ก็เอบีดีเชิงโซทาบีคือป้าฮานามุดานานาเราเนี่ยคือป้าฮานามุดานานาเรามีไลฟ์สดเลยตัวใหญ่เฮ้ยก็ได้สิก็ได้เอาไปเล่าดี